မင်းတို့တိတ်ပြီးကျင်တဲ့လူမိုက်ဆိုင်ကိုတတ်တဲ့တည်းကသူပဲမင်းတို့တိတ်ပြီးကျင်တဲ့လူမိုက်ဆိုင်ကိုတတ်တဲ့တည်းကသူပဲလူမိုက်ဆိုင်ကိုတတ်တဲ့တည်းကအားလုံးပဲမင်္ဂလာပါကျွန်တော်တို့ baseball channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော်တို့ပုံမှန် reaction ပုံပဲနဲ့ပါနော်ဟာသဗီဒီယိုတစ်ပုဒ်ကိုကျွန်တော် reaction လုပ်မှာဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုး reaction လုပ်မလဲဆိုတာကိုအစားဆုံးကျွန်တော်တို့အတူတူကြည့်လိုက်အောင်နော်ชกคันได้มาเฮ้ยเมรุนึกว่าโหลมาอ้าแล้วไม่นึกเลยฉอกโหลนึกอ้าแล้วไม่นึกชกคันได้มาเสียอีอ๋อไม่บอกเสียอีอ๋อไม่บอกสมเสียสิ่งนี้ส่วนไอ้หนูมาเนี่ยตัดตัวไอ้กองพ้าว่าอยู่ตันจ๋าเลยเสียเอ๊ะงาแล้วมันน่ะรู้อ่ะที่บ่เนาะตะคู่มาบ่เนาะตรีท้ามีดอกเนาะดิละမျိုးดิဒါတော့ဟာတတ်ပြီးတော့ဗောနော်ဒီထဲမှာဗောနော်ဒီလိုမျိုးအချုပ်သားတွေဗောနော်အချုပ်ခန်းနဲ့ကြနေတဲ့ပုံစံတွေဆိုရင်အင်းကြီးဖြူပစိုးကဒီလိုမျိုးအကွက်တွေဝတ်တယ်ဗောနော်အဲ့ဒါတည်းဒီလိုမျိုးပုံစံဝတ်ပြီဆိုရင်ဒါဒီအချုပ်သားဗောနော်ဇိုးတွေဗောနော်အဲ့ဒါမျိုးတိရတယ်ဗောနော်ဒါကဘာဖြစ်လို့ဒီလိုမျိုးအစင်လာဗောနော်ဒီလိုမျိုးဖြစ်နေတာလဲတော့မသိဘူးဗောနော်အာကြည့်လိုက်တယ်ဆိုရင်ဒီပုံစံကြည့်လိုက်တာနဲ့တမ်းမသိတယ်ဗောနော်ဒါကတော့ဒီဇိုးတွေဗောနော်အချုပ်သားတွေဗောနော်အဲ့ဒါမျိုးတမ်းတိရတယ်ဗောနော်အာတိရလို့များရှိရင်လဲ comment မှာရေးပေးခဲ့ပါဗောနော်ใช่ไอ้ตัวจ้าทีนี้ผมว่าดูไม่เสร็จย่อตัดไว้แล้วตัวตัวกองจีอ่ะดูไม่เสร็จอยู่ตัดไว้ไอ้ตัวกองจีเนี่ยဖြစ်မယ်ကဲ့နောက်ပြီးတော့ดูไม่เสร็จอยู่ตัดไว้ဒီငယ်ထဲမှာကျွန်တော်ဒီထုတ်ခန်းတွေကိုရောက်လာပါဆရာအဲ့တော့ဒီတော့ဝင်လာဘယ်ပြင်ရပြေးလာဟိဆိုင်ဆုံးဟမ်ดูไม่เสร็จย่อมาตัดไว้တော့ก่อนครับบาลูยะเอลิซ่าเสียเอาลงไม่อ่ะจนเราจะบลูลงอ่ะเมรุ2กองเตชามาเออดีเยอะยောက်อ่ะเออกะพายะมาเลยเตชาปองอ่ะอ่ะเราเอาอเทยောက်ติซี้นี่อ่ะตะตันซี้ทีนี่เนาะบ่บ่เสียด้วยมั้ยทีเดียวถองแท้มาตะเกซูเสียอีนี่ส่วนแล้วบ่เนาะไนคันตะเกเสียอีบ่เนาะเอาลงปิ๊ดสุเนี่ยนะบ่เนาะဒီလေလောစရောမင်းဒီချောခန်းနဲ့ဝင်နေတာရုံးခွေးရရောက်မှာကိုတို့ရုံးတော့ပြီးမင်းကိုထောင်ဖို့ရတာအဲ့တော့ရတယ်ရတယ်အစီပဲတော်လာပို့တဲ့လူကစကဲမူလာမသိမှသုံးပွင့်တယ်နော်နည်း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 ရတော့မဟုတ်ဘူးနော်ကဲရောက်လာပြီအဲ့တော့ကမ်းမမိုက်ဘူးနော်ဟိုမှာသူများကွန်ဒရီထွေးတဲ့ဘူးယူလိုက်တယ်ဆရာကြီးပုံစံပေါ့နော်သူဝင်လာနေမှာကြောက်နေရတယ်ကုတ်ကုတ်လေးဖြစ်သွားတယ်ဟိုဘက်ကြီးကဆက်စုပ်ပြီးဘလို့ဆရာကြီးလဲဆိုတော့တည်အောင်အကိုဘာလဲရကြောက်နေရနော်အတန်ဝအကိုအကိုကလူမိုက်စိတ်ဟာမလူမိုက်ကယူပြောရမှာဟုတ်ဟုတ်ပါဟုတ်ပါတယ်ခင်ဗျမင်းငေါ့ပြောနေတာလူမိုက်စိတ်ကိုတတ်တာငါမလားလို့မင်းငေါ့မေးရအောင်ဟောဟုတ်ပါတယ်ဗျာဟုတ်ပါတယ်လူမိုက်စိန်ကိုတတ်တာငါမဟုတ်အေးဒါပဲမဲ့လူမိုက်စိန်ကိုတတ်တဲ့ကောင်သူမဟုတ်ဘူးလေ Facebook friend Facebook friend လာတော့ကွာလူမိုက်စိန်ကိုတတ်တာကောင်လားလို့ကြောက်နေရတော့ခွန်းတကယ်နော်အတားဖောက်တန်နော် Okay စကြအောင်လောက်ပြန်ဟာဟဲ့ဘယ်ပါမှုမကြอ๋อว่าตั้งไงมาดิฮะตั้งไงมาดิไปได้ล่ะจ้ะยะลงเลยได้หรอไม่ได้ตั้งไงมาดิว่าแม่บ่เราก็แม่บ่เราก็เออแปแปไปอกูมึงเข้าไปไปอกูรอไปอ๋อเฮียรอไปอ๋อกว่าแปแปไปเจอน้องหาดิไป
ပြန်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 ပြန
ကဲဒီမှာလည်းတယောက်လာပြီမီတုံးပွင့်မယ်နော်ပို့တယ်လူညီလေးတို့ပို့တယ်ဆရာကြီးတွေတော့ဟုတ်ဟုတ်ဟုတ်ပဲမင်းတို့တိတ်ပြီးခြင်းနဲ့လူမိုက်ဆိုင်ကိုတတ်တဲ့တရားကသူပဲမင်းတို့တိတ်ပြီးခြင်းနဲ့လူမိုက်ဆိုင်ကိုတတ်တဲ့တရားကသူပဲဒီလက်ချုပ်ခံကိုဒီစကန်မှာတော့ရေစကန်မှုရှားတယ်တင်နော်ဒီတုံးပွင့်နဲ့ဆရာကြီးပဲလာလာပို့နေရကဲအားလုံးတော့တောင်းကပ်ကုန်ပြီ။ဟာတော်တော့ဟိုတုံးရောက်ပေါင်းပြီးရိုက်တယ်မို့တုံးရောက်ပေါင်းပြီးရိုက်တယ်မို့တဲ့လူမိုက်တော့အာဟုတ်ပါဘူးဟုတ်ပါဘူး6ရိုက်တာ6ရိုက်ဟဲ့တရားပြောဆောင်တော့ကောင်းတော့ဟုတ်ဟာโอเคဟိုပတ်တရားရေဘာဘာတော့မှာဟာဟုတ်ပဲတောက်ပဲတိတ်မဲမဲဟဲ့ဘာရုပ်ကချင်းပြောင်းသွားတော့နော်တော့ကနေပုံစံတွေကြည့်လိုက်ပါဦးဒီကတရားဆိုကြည့်ရအောင်တန်တန်ကြားရရောက်တော့မယ်ဟုတ်ပါဘူးအလုပ်မဟုတ်ပါဘူးမောင်ကြဲမဲ့ဆောက်ဖို့နာဟုတ်လေပါရုပ်တွေတတူတော့မနာဘူးတဲ့ရုပ်တွေတိုးကြီးရောဟုတ်ဘူးလက်စော့တာဟောလက်စော့တာဟုတ်နေရာရုပ်တွေရှိတယ်ဟာဟောမထွေးဘူးနာမကြောက်တယ်နော်အောင်ကြောက်ဟုတ်ကဲ့နာမကြောက်တယ်မထွေးဘူးအဲ့မြင်လာရင်လဲလူငါပါမှုလဲဆိုတော့သိတယ်မလားအော်ဟုတ်သိတယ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 ်ဟုတ်ကဲ့နာမှုရမ်းပြန်မှာမချောက်လို့ညောင်းနေအာဘယ်နေပြီးမဲ့ဟဲ့နေပြီးလားဟုတ်ကဲ့နေပြီးလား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 နေပြ
ဟုတ်ကဲ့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 
ည်းမခံနိုင်ဘူး Facebook friend add တာခုချိန်ဒီလည်းမခံသေးဘူးတဲ့ friend of friend ဟုတ်ဟုတ်ဘာဘာဘာမပါဘူးကိုယ်နှိမ့်နှိမ့်နှိမ့်ပြန်နှိမ့်ပြန်ဘာမလို့တော့ဘာမလို့တော့ညောင်းရမရှုံးဘူးမရှုံးရအောင်မရှုံးရအောင်ကိုမိုက်ကိုတက်တူးရတော့မိုက်နော်ဟာဟုတ်ရမ်းပင်မှန်းလာတယ်ဟာဟုတ်มาตีดมอคล้าเองอ๋อเอ๊ะๆๆไอ้ไอ้ไอ้มากวยไอ้มากวยไอ้ไอ้นี่ด่าอ๋อโอเคครับตามไปครับนี่ด่ามาเป็นพี่ๆๆได้ๆๆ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 
တခြားလေးနေရကဲမတေးနိုးလာပြီမနေလို့ပြီးသေးဘူးနိုးလာသေးကျောင်းလည်းတော့ရှောင်းနေတယ်လက်တွေတော့ညောင်းနေတယ်တော့အတင်းနိုးလာသေးလို့လည်းတော့ရှောင်းနေတယ်လက်တွေညောင်းနေပြီလေဩမင်းတို့ကလည်းဘွာအဲ့ဝါလီတော်လိုက်တော့လေအကူကတော်တော့တော်ချင်တာဗောဒါမှအကူမှားသွားတယ်လေဟာအဲ့ပြောကလည်းဆက်ပြီးနေနေဆိုလို့အဲ့ကျွန်တော်မတော်သေးပဲဆက်နေတယ်ဩတော်တော့ဩတော့ဘုကြီးကျင်းမဩတာနေရတော့တော့ပိုက်စားတော့ဘာမျိုးတခုမှမရှိဘူးဟုတ်အခုကလေကျွန်တော်တော့နိုင်ငံတော်စားနေရတာဟိုကညနေလောက်ရရင်တော့ရမယ်ညနေကျရင်ကျွန်တော်စီစဉ်ပေးမယ်စီစဉ်ပေးဟာအိုးဟာအခုတို့ကျွန်တော်တို့ကအခုကမိကိုတွေလို့ဖြစ်သွားတယ်ဟာအခုကဆက်စုတော့မယ်နေကြရင်ရှိဟေးလေအခုလူမိုက်စင်ကြီးဘလို့တတ်ခဲ့အခုလူမိုက်စင်ကြီးဘလို့တတ်ခဲ့ရတယ်
ိတ်ဝင်စားစရာပဲမမလို့ဒီမှာနိုင်နေတူပြောက်ဒါမှမလို့ဘယ်သူမှရှောင်မှာမဟုတ်ဘူးအာစိတ်ကြစိတ်ကြဘယ်သူမှရှောင်မှာမဟုတ်ဒီလိုပေါ့ကဲသူဘလို့တိုင်နေလေဘလို့စပြဘလို့ကိစ္စနဲ့အရေးကြီးလို့နောက်ကျသွားတယ်ကွာဟွန်း sorry ပါเอ้ยเลโออะกูขอไล่ได้เคสอ่ะတော့နည်းနည်းအရေးကြီးရပါလူမိုက်စိန်ကြီးဆိုတဲ့ဘဲကိုမင်းတပ်ပြလာလူမိုက်စိန်ကိုကျွန်တော်ဘယ်လိုတပ်ပြလာဘယ်လိုပုံစံနဲ့ဖြစ်ဖြစ်နည်းအစင်ကြီးဘယ်လိုတပ်ဖို့ပေါ့အဓိကကဒီကောင်သေဖို့အရေးကြီးပေါ့เอ้ยခုလို့ရှိဒီကောက်မှာအားနည်းချက်ရှိတယ်။အဲ့ဒီအားနည်းချက်ကဒီကောက်မှာနှလုံးယောဂါရှိတယ်။နောက်တစ်ခုကဒီကောက်အမောလုံးဝမခံနိုင်ဘူး။နှလုံးယောဂါရှိတယ်ဆိုဘလို့တတ်မသိနော်။ဒါဆိုရင်မပေါက်မှာပေါ့။ဘောပေါက်သွားတယ်။ဒီဘဲကနှလုံးယောဂါရှိလို့အမောမခံနိုင်ဘူးလေ။ဒီဘဲအဲ့ဒီအချက်ကိုနင်းပြီ။ဒီဘဲကဘလို့တိုက်ရအောင်လဲဆိုတော့စဉ်းစားလိုက်။အဲ့ဒီစိန်ကြီးရဲ့အားနည်းချက်နှလုံးမလုံးယောဂါရှိတယ်အားနေချက်ကိုယူမှဘလို့တတ်မလို့ဆိုစဉ်းစားနေပါနော်ဘလို့မျိုးလုပ်မလဲကြည့်ရအောင်အဲ့လိုနဲ့ဒီဘဲကိုလောကိစ္စတစ်ခုရှိရဆိုရင်ငါချိန်ရချိန်ပြီးတော့ဒီဘဲကဘာကိစ္စလဲဆိုတော့ငါဘာညာစိတ်ဝင်စားလာလို့သူမေးလဲအာဒီဘဲစိတ်ဝင်စားဟုတ်အဲ့ဒါငါလည်းငါမရှိတော့အိုးကောက်ကြွားလဲဒီဘဲနဲ့စိတ်ခုနလူသားလူသားသမားပုံစံနဲ့မတူဘူးတော့ဒီမှာဘောင်းမီတိုလေးနဲ့ကြည့်အောင်ချစ်စရာလေးအဲ့နော်ကြည့်တီချင်းတော့လည်းအောင်ကတိုးလေးတိုးပါလေတိုးပါပြီတော့ငါတို့တွေ့ရောက်တွေ့ရောက်ဒီဘက်ကပန်းလေးတစ်ပုံကောက်ယူနေနမ်းပြီးတော့ငေါ့ကောက်ပေးရဲ့အဲ့ဒါငါလည်းပြုံးပန်းလေးကိုနမ်းပြီးတော့ကတိုးလေးလိုက်ပါလေလိုက်ပါပြီတော့ခန်းထဲမှာတော့ကောက်ဝင်လိုက်ခန်းထဲလည်းရောက်အောင်ကြောက်ဒီဘက်ငါဆင်နေခွင်ထဲကိုဝင်လာတော့တာတော့ပေါ့ငါမရတော့ဘူးဘာလို့မောနေဘာဖြစ်တယ်လဲเฮ้ยมาแกပြောน่ะไม่ย่าหรอกบ่ผิดอะไรแต่เนล่ะฮะ What the fuck bro ตัวตุ๊ซะลันจาบิละนะฮะเฮ้ยมาเอาว่ะพี่ก็ยูไมค์เซ็นนี่ตัดได้ก็เอาสู้อยู่มาเอาจ่อแล้วอ่ะตัดเสร็จแล้วก็เพิกมาอยู่แล้วก็เอาแกเอาไว้เอาโกว่ะเอาไว้ဟာနော်တကယ်ပဲသူတရားနဲ့တရားကြောက်နေရတာမနော်လက်ဆက်တော့တကယ်ငါဇိုးရလေလို့ဖြစ်နေတယ်မနော်ဟုတ်ပြီဒါကတော့ကိုမိုက်ကိုရဲ့ဒီရိုက်ထားတဲ့ comment delay တစ်ခုပေါ့နော်အရန်ကောင်းတယ်နော်ကိုမိုက်ကိုအရန်သဘောကျတယ်သူကမျက်နှာခက်တီတီနေပေါ့နော်တကယ်လူမိုက်လူလူတရုပ်ဆောင်မှာတကယ်သူ့ရဲ့ဗီဒီယိုကြည့်တယ်ဆိုပေါ့နော်ဟာသာဖောက်တာတကယ်အရန်ကောင်းတယ်မနော်အာသူကားတော့ကားထဲမှာကြံခဲ့တဲ့ဗီဒီယိုဆိုလည်းအရန်ရည်ရတယ်ပေါ့နော်တိုက်လို့ရပြီအဲ့တော့နေပြီတော့ကောင်းလို့တိတ်ခါမြဲအောင်ထားပြီးရင်ဒီကောင်ပိုင်အောင်ကင်လာတော့ပိုင်အောင်ကင်ပြီးတော့ကျွန်တော်ဆွဲမယ်အာတည်လားအသားလေးအဲ့လိုမျိုးဆွဲလိုက်ပြီဆိုတာကိုကျွန်တော်ခလုတ်နှိပ်ပြီးတာအဆင်ပြေလားကျွန်တော်ခလုတ်နှိပ်ပြီးတာအဆင်ပြေလားအမေလီးလို့ရပါဘောအမေလီးလို့ရပါဘောခတ်တီတီနဲ့တော့တကယ်ပညာပေးလို့ပြတော့ကျွန်တော်တို့တကယ်ပထမတော့ပညာပေးမှလို့တခြားကြည့်နေ။နောက်မှဘယ်ဟုတ်မလဲဟာတာဖြစ်နေမှာเนาะ။အဲ့တော့အာဒီဗီဒီယိုကတော့တို့ကနိုဝင်ဘာလလောက်မှာရိုက်ထားတာပေါ့เนาะဒီမှာသူရဲ့ Facebook ကိုတွေ့ကြည့်လို့ဆိုရင်ဒီမှာစနစ်နိုဝင်ဘာ2023ပေါ့เนาะ။အဲ့တော့အာဒီအပြင်မှာအပြင်လောကမှာဖြစ်နေတဲ့အရာတွေလည်းမဆိုင်ပါဘူးเนาะ။ဒီမဖြစ်ခင်ကတည်းကတို့ရိုက်ထားတဲ့ဗီဒီယိုတွေပေါ့เนาะ။အဲ့တော့အာဒီနေ့ဗီဒီယို reaction လောက်ရတဲ့အကြောင်းရင်းကတော့သူရဲ့ဟာတာကိုသဘောကျတာပေါ့เนาะ။ကြည့်တဲ့အခါမှာရမ်းရည်ရတာပေါ့เนาะ။အဲ့တော့မထင်မှတ်ပေးနေမှာเนาะသူရဲ့ blog တွေကဒီဇလန်းလေးတွေအသွာလာလေးရမ်းမိုက်နေမှာเนาะ။ဟုတ်ပြီဒီမှာကိုမိုက်ကိုကွန်မန်ဒီဘလော့ဂါဆိုပြီးတော့ Facebook မှာတွားပြီးမှအားပေးလို့ရပါတယ်ပေါ့နော်။ Okay ကျေးဇူးတင်နေ။နောက်ဗီဒီယိုများမှာလည်းပေါ့နော်။ဘယ်လိုမျိုး reaction လုပ်မလဲဆိုတာကိုကျွန်တော်တို့အတူတူစောင့်ပြီးတော့ကြည့်ရအောင်နော်။ Okay bye bye